ကျွန်မတို့ပေးတဲ့ local gallery ရနေပြီးတော့ဟိုပါနားနေတာလည်း3-4နှစ်လောက်ရှိပါပြီ။အဲ့တော့ဘုဖေရည်ဒီနိုင်ငံခြားသားတွေပေါ့နော်တော်တော်များများအရောက်စိတ်တော့ပါတဲ့ဩပကြီးပြဝဲလေးလှုပ်ချင်လဲဆိုပြီးတော့လှုပ်ဖြစ်တာပါဒီခါတော့ဟုတ်ဟုတ်ဘလို့စူးစီးပြီးတော့ပြဖြစ်တယ်တချို့ကားတွေရာကြတော့အဖေစူဆောင်ထားတဲ့ကားပေါ့တချို့ကားတွေရာကြတော့တချို့ပကြီးဆရာဗမာပြည်ကိုရောက်ခဲ့ပကြီးဆရာကြီးသူတို့ရေးဆွဲထားတဲ့ဟာတွေကိုအခုအဖေလှုပ်တော့မယ်ဆိုတော့ပံ့ပိုးပေးတာပါဟုတ်ကဲ့ဟုတ်ကဲ့ရှင်ဟုတ်အဲ့တော့ပြီးသက်စိတ်ဝင်စားမှုရှိရှိပါတယ်ရှင်ရှိတယ်ဆိုတာကဘယ်လိုခေါ်မလဲအခုဒီကိုဗစ်လောက်ကညစပြီးတော့မှာတချို့ဗမာကလက်တာတွေတော်တော်များများကပကြီးကားစုဆောင်တာတွေကိုသူတို့စိတ်ဝင်စားတာတော့တော်တော်များများစိတ်ဝင်စားကြပါတယ်ကျွန်မတို့ဟောအဲ့တော့ဈေးနှုန်းတက်မတဲ့ခါကျဗမာငွေတက်တာတက်တာဗမာငွေနဲ့ပဲပေါ့နော်အဲ့လိုပဲတတ်ပါပါအဲ့ဟုတ်ကဲ့ဒါပေမဲ့ဘုဘကပို့လိုက်တဲ့ပကြီးစရာရတော့သူတို့ပေါ့နော်ဒေါ်လာ1000ပြည့်1000 2000ပြည့်1000ပို့တော့ပေးတာပေါ့ဒါပေမဲ့ကျမတို့ကတော့ဒီ event ကစုဆောင်နေတူတူတော့အကုန်လုံးတော့ဟိုဒီဗမာငွေနဲ့ပဲပြန်ဖြောင်းပြရတာပေါ့ပြုတ်ပြရတာပေါ့အခုတည်းရက်ရှည်ပြရဲ့ဘာရှိရပေါ့နော်ဟုတ်ကဲ့ရှင်ဘာကြောင့်ရက်ရှည်ပြနေဘာကြောင့်ရက်ရှည်လဲဆိုတော့ပုံမှန်ပြောရင်ကိုပိုင်း gallery လေးဖြစ်တယ်အဖေကနောက်တစ်ခါအေးစစေးလေးလည်းပေါ့နည်းတချို့တွေဆိုရင်ဟိုရက်တူနဲ့ဆိုတော့တချို့ကလည်းဟိုမလုံးနိုင်ဘူးပေါ့ဟိုဖားမမီလိုက်ဘူးမတွေးလိုက်ဘူးဒီပကြီးကားကြီးပြန်ပို့လိုက်လားဆိုတော့ဖြစ်ကြတယ်အဲ့တော့အဖေကတော့ကိုပိုင်းလေးဖြစ်တဲ့အတွက်ကြောင့်ပြီးရင်ဗကြံပိတ်ရက်တူနဲ့ခီးသွားတဲ့လူရောပါရောဆိုတော့ရက်ရှိပြတာပြောင်းကြည့်ပါဟုတ်ကဲ့ကျေးဇူးတင်ပါတယ်ခုဘီတနုံးကပါလေလို့ပြီဘိတ်တလုံးဝခုလိုလိုစေဒီပွဲလေးလောက်ပါတယ်ပြီးရင်နောက်တစ်ခါအဖေပေါ့နော်အဖေလက်ထဲမှာရောက်နေတဲ့ဆရာကြီးဥပညာရဲ့စာပေါ့နော်အဲ့ဒါလေးကိုစာပြီးထုတ်တိုင်းပါတယ်အဲ့စာအုပ်လေးထုတ်ထားတာအဲ့စာပြီးတော့လူစိတ်ဝင်စားကြပါတယ်ဒီစာအုပ်ကိုပါရှင်းဟုတ်ဟုတ်အဲ့ဒါလေးကိုတော့ဟိုဆရာကြီးရဲ့စာအုပ်ကလည်းထွက်ဘူးလေထွက်ဘူးဆိုတော့ဒါလေးကိုတော့တော်တော်စိတ်ဝင်စားကြပါတယ်ဘယ်ရည်ဖြစ်ဘိတ်တနွားဘာဖြစ်လဲဆိုတာအကဲဘို့ပေါ့နော်အဖေကသူဒါလေးကိုလှုပ်ချစ်တယ်ဆိုပြီးတော့ပေါ့နော်သူအားဆိုင်စိတ်မြင့်ပြီးတော့ထည့်ထားတော့စောင်းတိုက်တရားတော့လာပြီးတယ်ဒါပေမဲ့လေကျမတို့မိသားစုကတော့အဖေရောကျမရောပြီးကျမလေးလည်းရှိတော့ကဲမဖြတ်တော့ပါဘူးဘိတ်တနွားတည်းပဲအမတရားဆိုပြီးတော့မှာဟုတ်ကဲ့ဟာကျေးဇူးပါနံပါတ်လေးနဲ့ပြီးစစ်ပြီးတော့ကဲရှင်ကျမနံပါတ်မဆူပါဟုတ်ဒါကြောင့်ဥတီဝင်ရတဲ့ပုံကြီးပါ။ဟုတ်ကဲ့ရှင်။ကျေးဇူးပါရှင်။ကျေးဇူးပါရှင်။